တောလေယာချံခန်းကြီး31အငယ်25မှ54ထာဝရဖျားကလည်းတင်နှင့်ယေပရောဟိတ်အေလာဇာပရိသတ်အဆွေအမျိုးတကြီးတို့သည်ယခုလက်ရသိယူခဲ့သောဥစ္စာလူတရိษံအပေါင်းတို့ကိုယူ၍ထဲဝက်ခွဲပြီးလင်တဝက်ကိုစိမှုထမ်း၍အတိုက်သွားသောသူတို့အား၎င်းတဝက်ကိုပရိသတ်အပေါင်းတို့အား၎င်းဝေပြီးလောစစ်တိုက်သွားသောစစ်သူရဲတို့သည်အရပ်ဖျံအားပေးရသောအခွန်ကိုခွဲ၍လူနွားမြဲတိုးအကောင်900တွင်တကောင်ကိုကောက်ယူပြီးလင်သူတို့ခံရသောထဲ့ဝက်အဖို့တဲကနှုတ်၍ဒါရတ်ဖျားရှိတော်၌ချီမြောက်ရာပူဇော်တကာပြုဖို့ရာယစ်ပရောဟိတ်အေလဇာအားပေးရမည်ဤဒေလအမျိုးသားခံရသောထဲ့ဝက်အဖို့တဲကလည်းလူနွားမြဲတိုးအစရှိသောတရိဆံမျိုးအကောင်90တို့တွင်တကောင်ကိုကောက်ယူ၍ဒါရတ်ဖျား၏တဲတော်ကိုစောင့်သောလေဝိသားတို့အားပေးရမည်ဟုမောရှိအားထာဝရဖျားမှာထားတော်မူသည့်အတိုင်းမောရှိနှင့်ယေပရောဟိတ်အေလာဇာတို့သည်ပြုလေ၏စစ်သူရဲတို့သည်လက်ရသိမ်းယူခဲ့၍ကြံကျွင်းသောဥစ္စာပေါင်းက263,500နွား82,000မြဲ63,000ယောက်ျားနှင့်မဆက်ဆံဘူးသောမိန်းမ38,000ရှိသည်စစ်တိုက်သွားသောသူတို့ခံရသောထဲ့ဝက်အဖို့ကသူ3,300,500ရှိသည့်ဖြစ်၍ဒါဝရဖျားခံရသောအခွန်ကသူ685ကောင်တည်းနွား36,000ရှိသည့်ဖြစ်၍ဒါဝရဖျားခံရသောအခွန်ကနွား89ကောင်တည်းမြဲ3,500ရှိသည့်ဖြစ်၍ဒါဝရဖျားခံရသောအခွန်ကမြဲ60ကောင်တည်းလူ16,000ရှိသည့်ဖြစ်၍အရပ်ဖျားခံရသောအခွန်ကလူ32ယောက်တည်းဒါရပ်ဖျားမှာထားတော်မူသည့်အတိုင်းမောရှိသည်ရှေ့တော်၌ခြိမြောက်ရာပူဇော်တကာပြုဖို့ရာအခွန်ကိုယေပရောဟိတ်အေလဇာအားအပ်ပေးလေ၏တပန်စစ်တိုက်သောသူတို့လက်မှမောရှိယူ၍ဣဒရလအမျိုးသားပရိသတ်တို့ခံရသောထဲ့ဝက်အဖို့ကသူ33,900နွား36,000မြဲ35,000လူ16,000ရှိသည့်ဖြစ်၍ဣဒရလအမျိုးသားခံရသောထဲ့ဝက်အဖို့လူတရိษံအကောင်90တို့တွင်တကောင်ကိုမောရှိကောက်ယူ၍အရပ်ဖျား၏တဲတော်ကိုစောင့်သောလေဝိသားတို့အားပေး၏ထို့သောထာဝရဖျားမှာထားတော်မူ၏လူတရာ1,000ကိုအုပ်သောတပ်မှုများဘူများတို့သည်လည်းမောရှေထံသို့ချဉ်ကပ်၍ကိုရော့ကျွန်တို့သည်အုပ်သောစစ်သူရဲတို့ကိုစရင်ယူပြန်၍လူတယောက်မြမလျော့ပါထို့ကြောင့်ထာဝရဖျားရှေ့တော်၌အသက်အဖိုးကိုဖြေဖို့ရန်လူအတီးအတီးရသောရွှေတစားလက်ဆွဲလက်ကောက်လက်စွပ်နှဒောင်းနှခေါင်းဆွဲဘူးတို့ကိုသာရပြအပူဇော်လျက်ဆောင်ခဲ့ပါပြီဟုရှောက်ဆိုလင်မောရှိနှင့်ယေပရောဟိတ်အေလဇာတို့သည်ထိုရွှေတီးဟူသောလုတ်ပြီးသောဒဇာရှိသမျှတို့ကိုခံယူကြ၏ထိုသောစစ်သူရဲ့အသီးသီးတို့သည်မိမိတို့အဖို့သိမ်းယူ၍တတ်မှုများဘူများတို့သည်သာရပြအပူဇော်သောရွှေချိန်ပေါင်းက169ပိတ္တာနှင့်အကြံ90ရှိသည်တတ်မှုများဘူများပူဇော်သောရွှေကိုမောရှိနှင့်ယေပရောဟိတ်အေလဇာတို့သည်ယူ၍ဣဒရလအမျိုးသားတို့ကိုဒါဝရဖျားအောက်မေ့တော်မူဖို့ရာပရိသတ်စည်းဝေးရာတဲတော်၌တွင်ထားကြ၏တောလေယာချံအခန်းကြီး32ရူဘင်အမျိုးသားနှင့်ဂတ်အမျိုးသားတို့သည်အလွန်များပြားသောတရိษံတို့နှင့်ကြွယ်ဝသည်ဖြစ်၍
ရာဇာပြည်ဂိလပြည်တို့၌တရိษံကျက်စားเสียဖို့ကောင်းဒီကိုမြင်ကြလင်မောရှေနှင့်ယေဘရဟိအေလာဆာအဆရှိသောပရိသတ်တို့တွင်မိများတို့ထံသို့လာ၍အတယုဒီဘုံယာဇာနိမရဟေရှဘုံအေလာလီရှေဘန်နေဘောဘောနာဒီဟုသောဤဒေလပရိသတ်ရှိမှသာရဖျားလုတ်ကြံတော်မူသောဤပြည်သည်တရိษံနှင့်တော်လျောပါ၏ကိုရောကျွန်တို့၌လည်းတရိษံများပြားပါ၏တို့ဖြစ်၍ကျွန်တော်တို့သည်ရှေ့တော်၌မျက်နှာရလျင်ဤပြည်ကိုကိုရော့ကျွန်တို့အပိုင်ပေးတော်မူပါကျွန်တော်တို့ကိုယော်ဒန်မြစ်တစ်ဖက်သို့ပို့ဆောင်တော်မူပါနှင့်ဟုလျှောက်ကြ၏မောရှေကလည်းသင်တို့သည်ဤအရ၌နေရှိ၍သင်တို့ညီကိုများတို့သည်စစ်တိုက်တွားရမည်လောထာဝရဖျားပေးတော်မူသောပြည်တို့ဣသရေလအမျိုးသားတို့သည်မကူးမတွားမီအကြောင်းသူတို့စိတ်ကိုအဘဲကြောင့်ဖျက်ကြသည်ပြည်တော်ကိုကြီးရှုစေခြင်းကသင်တို့အဖတို့ကိုကာဒီရှပ်ဘာနာအရက်ကငါစေလွတ်တော်အခါထိုတို့ပြုကြ၏အေရှာကောလာချောင်းတို့တွား၍ပြည်တော်ကိုကြည်မြင်ပြီးမှသာရဖျားပေးတော်မူသောပြည်တို့ဣဒေလအမျိုးသားတို့သည်မတော်မီအကြောင်းသူတို့စိတ်ကိုဖျက်ကြ၏ထိုအခါသာရဖျားသည်အမျက်တော်ထွက်လျက်အကယ်စင်စစ်အာဗြဟံဣဇက်ယာကုပ်တို့အားငါချိန်ဆို၍ပေးတော်ပြည်ကိုအေဂုတ်တို့ပြည်မှထွက်လာသောသူတို့တွင်ကေနက်အမျိုးယေဖုန်နာဣသာကာလက်နှင့်နှုံဣသာယောရှုမှတပန်းအဘယ်သူမျှငတ်နောက်သို့လုံလုံမလိုက်သောကြောင့်အသက်၂၀လွန်သောသူတစ်စုံတစ်ယောက်မျှမမြင်ရထိုသူနှစ်ယောက်သာသာရဖျားနောက်သို့လုံလုံလိုက်ကြပြီဟုချိန်ဆတော်မူ၏ထိုတို့သာရဖျားရှေ့တော်၌သိုးသောအမှုကိုပြုသောလူအပေါင်းတို့သည်မပြည့်စည်မီတိုင်အောင်ဒါရတ်ဖျားသည်ဤဒေလအမျိုးသားတို့ကိုအမျက်ထွက်၍အနှစ်၄၀ပတ်လုံးတော၌လှဲ့လေစေတော်မူ၏ယခုမူကားဒါရတ်ဖျားသည်ဤဒေလအမျိုးသားတို့ကိုတာ၍ပြင်းစွာအမျက်တော်ထွက်စေမီအကြောင်းတာ၍သိုးသောသူသည်ဟုသောတင်တို့သည်တင်တို့အဖများကိုစားပေါ်ထကြံပြီတကားတင်တို့သည်နောက်တော်တို့မလိုက်ဖဲလွှဲသွားကြလင်တပံဤဒေလအမျိုးသားတို့ကိုတော၌စွန့်ပစ်တော်မူသည်ဖြင့်တင်တို့သည်ဤလူမျိုးအပေါင်းကိုဖျက်ဆီးကြလိမ့်မည်ဟုဂတ်အမျိုးသားရုဘင်အမျိုးသားတို့အားပြန်ပြော၏ထိုသူတို့သည်အနီးပါးသို့ချဉ်ကပ်၍ကျွန်တော်တို့သည်ကျွန်တော်တို့တိရစ္ဆာန်များအဖို့ဤအရ၌တိုးချံတို့ကို၎င်းကျွန်တော်တို့သူငယ်များအဖို့မြို့တို့ကို၎င်းတဲပါမည်တို့ရတွင်ဤဒေလအမျိုးသားတို့ကိုသူတို့နေရာအရက်တို့မပို့မဆောင်မီတိုင်အောင်ကျွန်တော်တို့ဒီလက်နဲ့ကင်လျက်သူတို့ရှေ့မှာတွားပါမီဤပြည်၌ကြံ့ကျွင်းသေးသောလူတို့ကြောင့်ကျွန်တော်တို့ဖို့သူငယ်များသည်ခိုင်ခန့်သောမြို့၌နေရပါမီဣဒေလအမျိုးသားပေါင်းတို့သည်အမွေခံရသောမြေကိုမဝင်ဆမ်းမီတိုင်အောင်ကျွန်တော်တို့ဒီကိုအိမ်တို့မပြန်မလာပါကျွန်တော်တို့ဒီယော်ဒန်မြစ်တစ်ဖက်၌သူတို့နှင့်အတူအမွေကိုမတောင်းမခံပါကျွန်တော်တို့အမွေခံရမည်သည်ယော်ဒန်မြစ်အရှိဘက်၌ကျပါသည်ဟုလျှောက်ပြန်ကြ၏မောရှေကလည်းတို့ဖြစ်၍သင်တို့သည်သာရဖျားရှေ့တော်၌လက်နှင့်ကင်လျက်စစ်တိုက်တွားလင်၎င်းသာရဖျားသည်ရန်သူတို့ကိုရှေ့တော်မှနှင်ထုတ်၍ထိုပြည်ကိုအောင်းတော်မမူမီတိုင်အောင်သင်တို့ရှိသည်မြသည်လက်နှင့်ကင်လျက်သာရဖျားရှေ့တော်၌ယောရမိတပတ်တို့ကူးသွားလင်၎င်းထို့နောက်မှသာရဖျားရှိဤဒေလအမျိုးသားရှိ၌အပြစ်ကင်းလို့လျေဤပြည်တို့ပြန်လာ၍သာရဖျားအခွင့်နှင့်အမွေခံရကြမည်ထို့သောမပြုလျင်မူကားတင်တို့သည်သာရဖျားကိုပြစ်မှားခြင်းရှိသည့်အတိုင်ထိုအပြစ်သည်တင်တို့ကိုလိုက်၍မှီလိမ့်မည်သူငယ်များအဖို့မျိုးတို့ကို၎င်းတိုးများအဖို့တိုးချံတို့ကို၎င်းတီလောက်ကြလောယခုပြောသည်မြတ်အတိုင်းပြုကြလောဟုဆိုလျင်ဂတ်အမျိုးသားနှင့်ရုဘင်အမျိုးသားတို့ကကိုရော့ကျွန်တို့သည်တခင်မိန့်တော်မူသည့်အတိုင်းပြုပါမည်ကျွန်တော်တို့မယားသားသူငယ်များနှင့်တိုးနွားအလုံးစုံတို့သည်ဤအရက်ဂိလမျိုးတို့၌နေရစ်ရပါမည်ကိုရော့ကျွန်အပေါင်းတို့မူကားတခင်မိန့်တော်မူသည့်အတိုင်း
လက်နဲ့ကင်လျက်သာဝရဖျားရှိတော်၌စစ်တိုက်ခြင်းငှာကူးသွားပါမည်ဟုလျှောက်ထားကြ၏ထိုအမှုကြောင့်မောရှိသည်ယေဘုဟိအေလာဇာနှုံဤသားယောရှုအစရှိသောဣဒရီလအမျိုးသားအဆွေအမျိုးတကြီးများတို့ကိုခေါ်၍ဂတ်အမျိုးသားနှင့်ရုဘင်အမျိုးသားတို့သည်စစ်တိုက်ခြင်းငှာအတီးတီးလက်နဲ့ကင်လျက်သာဝရဖျားရှိတော်၌တင်တို့နှင့်အတူယော်ဒန်မြစ်တစ်ဖက်သို့ကူးသွား၍တင်တို့သည်ထိုပြည်ကိုအောင်ပြီးလျှင်ထိုအမျိုးသားတို့အားဂိလတ်ပြည်ကိုအပိုင်ပေးရကြမည်သို့မဟုတ်သူတို့သည်လက်နက်ကင်လျက်တင်တို့နှင့်အတူမကူးမသွားလျှင်ခါနန်ပြည်၌တင်တို့တွင်ကိုပိုင်ရာမြေကိုခံယူရကြမည်ဟုမှားထားလေ၏ဂတ်အမျိုးသားနှင့်ရုဘင်အမျိုးသားတို့ကလည်းဒါဝရဖျားသည်ကိုယ်တော်ကျွန်တို့အားမိန့်တော်မူသည့်အတိုင်းကျွန်တော်တို့သည်ပြုကြပါမည်ယော်ဒန်မြစ်အရှိဘက်၌အမွေခံရပါမည်အကြောင်းကျွန်တော်တို့သည်လက်နှင့်ကင်လျက်ဒါရဖျားရှိတော်၌ခန္ဓာပြည်သို့ကူးသွားပါမည်ဟုပြန်လျှောက်ကြ၏ထိုအခါမောရှိသည်အာမောရိရှင်ဘုရင်ရှိဟုန်၏နိုင်ငံဆိုင်သမျှဘာရှန်ရှင်ဘုရင်ဩဂတ်၏နိုင်ငံဆိုင်သမျှသောနေမြီမြို့ရွာတို့ကိုကပ်အမျိုးသားရုဘင်အမျိုးသားယောသဤသားမနာရှေမှဆင်းသက်သောမနာရှေအမျိုးသားတဝက်၌အပေးလေ၏ကပ်အမျိုးသားတို့သည်ဒီဘုံအာတယုတ်အာယောအာတယုတ်ရှောပန်ယာဇာယုမေဟတ်ဘဲနီမယာဘေတယံမြို့များကို၎င်းတိုးချံများကို၎င်းတည်လုပ်ကြ၏ရုဘင်အမျိုးသားတို့သည်ဟေရှဘုံအေလာလေကိယယတ်သိနေဘောပါလမောနရှိပမာမြို့များကိုအတစ်သောအမည်ဖြင့်တမုတ်၍တည်ကြ၏မနာရှေမှဆင်းသက်သောမာခိရအမျိုးသားတို့သည်ဂိလတ်မြို့သို့တွား၍သိမ်းယူပြီးလျှင်အရင်မြို့သားအာမောရိလူတို့ကိုနှင်ထုတ်ကြ၏မောရှေသည်ဂိလတ်မြို့ကိုမနာရှေ၏သားမာခိရအမျိုးသားတို့အားပေး၍သူတို့သည်နေကြ၏မနာရှေအမျိုးသားယာဣရတ်သည်လည်းတွား၍ဂိလတ်ရွာများကိုသိမ်းယူပြီးမှဟာဝုတ်ယာဣရတ်အမည်ဖြင့်တမုတ်လေ၏နောဘသည်လည်းတွား၍ကေနတ်မြို့ရွာတို့ကိုသိမ်းယူပြီးမှမိမိအမည်ဖြင့်နောဘမြို့ဟုသမုတ်လေ၏ရှင်လုကာခရစ်ဝင်ခန်းကြီး၈အငယ်40မှ56ယေရှုသည်ပြန်တော်မူလျှင်လူစုအဝေးအပေါင်းတို့သည်ကိုရော့ကိုမျှော်လင့်လျက်နေကြသောကြောင့်ဝမ်းမြောက်စွာလက်ခံကြ၏ထိုအခါယာဣရုအမိရှိသောတရားစီရင်မှုသည်လာ၍ယေရှု၏ခြေတော်ရင်း၌ပြတ်ဝတ်လျက်12နှစ်အရွယ်ရှိသောမိမိ၌တယောက်ထီးသောသမီးသည်တေဆဲရှိသောကြောင့်မိမိအိမ်သို့ကြွတော်မူမိအကြောင်းကိုရော့ကိုတောင်းပန်၍ကြွတော်မူစဉ်တွင်လူအစုဝေးတို့သည်ကိုရော့ကိုထိခိုက်တိုက်မိကြ၏ထိုအခါ12နှစ်ပတ်လုံးတွေးတွန်အနာဆွဲသောကြောင့်ဥစ္စာရှိသည့်မြတ်ကိုဆေးသမားတို့အားပေး၍ကုံတော်လဲအဘယ်ဆေးသမားလက်၌ပြန့်ချမ်းသာမရနိုင်သောမိမတယောက်သည်နောက်တော်သို့ချင်းကပ်၍အဝတ်တော်ဤပပွားကိုတို့သည်ဖြင့်ထိုခဏချင်းတွင်တွေးတွန်အနာပြောက်လေ၏ယေရှုကလည်းငါ့ကိုအဘယ်သူတို့သည်နည်းဟုမေးတော်မူလျှင်လူအပေါင်းတို့သည်ညှဉ်းလက်တော်ပေတုမှဆ၍သူ၏အပေါင်းဖော်တို့ကသခင်လူအစုအဝေးတို့သည်ကိုရောအားထိခိုက်တိုက်မိကြသည်ဖြစ်၍ငါ့ကိုအဘယ်သူတို့သည်နည်းဟုမေးတော်မူပါသည်တကားဟုပြောက်လေ၏ယေရှုကလည်းဇုံတျောက်သောသူသည်ငါ့ကိုတို့လိပြီငါ့ကိုမှတကိုးထွက်သည်ကိုငါတိဤဟုမိန့်တော်မူ၏ထိုမိမ့်မှသည်မိမိပုံးဆောင်၍မနေနိုင်သည်ကိုတိလင်တုံလုတ်လျက်လာ၍အဘဲအကြောင်းကြောင့်တို့သည်ကို၎င်းချက်ချင်းချမ်းသာရသည်ကို၎င်းလူအပေါင်းတို့ရှေ့မှပြတ်ဝတ်လျက်ကြားလျှောက်လေ၏ကိုရောကလည်းငါသမီးမစိုးရိမ်နှင့်ဒီယုံကြည်ခြင်းသည်တဲ့အနာကိုငိမ့်စေပြီးညင်ဝတ်စွာတော်လို့ဟုမိန့်တော်မူ၏ထို့သောမိန့်တော်မူစဉ်တွင်တရားစီရင်မှုအိမ်မှလူလာ၍
ကိုရောဤတမီးသေးပါပြီဆရာကိုမနှောက်ယှက်ပါနှင့်ဟုဆို၏ယေရှုသည်ကြားလျင်မကြောက်ကြနှင့်ယုံကြည်ခြင်းစိတ်တစ်ခုသာရှိစေလောထို့သောရှိလျင်သူသည်ဘေးနှင့်လွတ်လိမ့်မည်ဟုတရားစီရင်မှုအားမိန့်တော်မူ၏အိမ်သို့ရောက်လျင်ပေကျုယောဟန်ယာကုပ်နှင့်မိမငယ်ဤမိဘမှတပါအဘဲသူကိုမြတ်အထဲသို့မဝင်စေခြင်းငှာစီးတားတော်မူ၏လူအပေါင်းတို့သည်ငိုကြွေးမြည်တမ်းကြသည်ကိုကိုရောကမငိုချနှင့်သူငယ်တီသည်မဟုတ်အိပ်ပျော်သည်ဟုမိန့်တော်မူလျှင်သူငယ်တီချောင်းကိုထိုသူတို့သည်တည်သည်ဖြင့်ကိုရောကိုပြည့်ရည်ပြုကြ၏ထိုသူရှိသည်များတို့ကိုပြင်တို့ထွက်စီပြီးမှသူငယ်ဤလက်ကိုကင်တော်မူလျက်သူငယ်ထလောဟုခေါ်တော်မူသည်တွင်စိတ်ဝိညာဉ်ပြန်လာ၍မိမငယ်သည်ချက်ချင်းထလေ၏သူအားစားเสียပေးလို့ဟုမိန့်တော်မူ၏မိဘတို့သည်မိမောတူဝေခြင်းသို့ရောက်ကြ၏ထိုအမှုအရာကိုအဘဲသူအားမျှမပြောရမီအကြောင်းပြည့်ညတ်တော်မူ၏ရှေလုကာခရစ်ဝင်ခန်းကြီး9အငယ်1မှ9တကြိတ်နှစ်ပါသောတပည့်တော်တို့ကိုစုဝေးစေတော်မူပြီးမှနတ်ဆိုးအပေါင်းတို့ကိုနိုင်သောတကူနှင့်အနာရောဂါတို့ကိုငြိမ့်စေခြင်းငှာအခွင့်တကူကိုပေးတော်မူ၏ဖျားသခင်ဤနိုင်ငံတော်အကြောင်းကိုဟောပြောစေခြင်းငှာ၎င်းလူနာတို့ကိုချမ်းသာစေခြင်းငှာ၎င်းစေလွတ်တော်မူ၍တင်တို့သည်လန်ခီးဖို့အဘယ်အရာကိုမျှမယူကြနှင့်တောင်ဝေးလွယ်အိတ်မုံငွေကူမယူကြနှင့်အင်ကြီးနှထဲကိုလည်းမပါစေကြနှင့်မြည်သည့်အိမ်သို့ဝင်လျင်ထိုအိမ်တွင်ထိုအရက်မှမထွက်မသွားမီတိုင်အောင်နေကြလော့အကျဉ်သူတို့သည်တင်တို့အားဧသည်ဝတ်ကိုမပြုဘဲနေ၏ထိုသူတို့နေရာမြို့မှထွက်သွားစဉ်သူတို့တစ်ဖက်၌တက်သေးဖြစ်စေခြင်းငှာတင်တို့၏ခြေပွားမှမြေမှန့်ကိုခါလိုက်ကြလော့ဟုမိန့်တော်မူ၏တပည့်တော်တို့သည်ထွက်သွား၍အေဝံဂေလိတရားကိုဟောလျက်ခတ်သိမ်းသောအရတ်တို့၌အနာရောဂါကိုငြိမ့်စေလျက်မြို့ရွာတို့၌ဒေသဆိုင်ကြီးလှဲ့လေကြ၏ယေရှုပြုတော်မူသမျှတို့ကိုစော်ပွားဟေရုတီကြားလျင်တွေးတောသောစိတ်ရှိ၏အကြောင်းမူကားလူအချို့ကယောဟန်သည်တေချင်းမှထမြောက်လေပြီဟုဆိုကြ၏အချို့ကအေလိယပေါ်ထွန်းပြီဟုဆိုကြ၏အချို့ကရှေးပရောဖက်တပါးပါးထပြန်ပြီဟုဆိုကြ၏ဟေရုမင်းကလည်းယောဟန်ဤလေဘင်းကိုငါဖြတ်လေပြီဤပြလောက်သောတည်င်းကိုငါကြားရသောဤသူကအဘယ်သူနည်းဟုဆိုလျက်ယေရှုကိုမြင်ခြင်းငှာအလိုရှိ၏ဆလံချံအခန်းကြီး40အငယ်1မှ8ငါဒီထာဝရဘုရားကိုစိစိမျှော်လင့်သည့်ကာလငါကိုမျက်နှာပြုတ်၍ငါအဟစ်သောအတန်ကိုကြားတော်မူ၏ပျက်စီးရာတွင်းနှင့်အလွန်ဆိုးသောရွှွန့်လေးကငါကိုဆယ်နှုတ်ပြီးလျှင်ငါခြေတို့ကိုကြောက်ပေါ်မှတည်၍ငါချီရာတို့ကိုတီးစေတော်မူ၏ထို့သောငါတို့ဘုရားသခင်ကိုချီးမွမ်းရာတည်ခြင်းတစ်ကိုငါမွဲ့ဆိုစေခြင်းငှာအခွင့်ပေးတော်မူ၏လူများတို့သည်တည်မြေ၍ကြောက်ရွံ့သောစိတ်နှင့်ဒါဝရဘုရားကိုကူဆာကြလိမ့်မည်မာနထောင်လွှားသောသူနှင့်မိစ္ဆာတရားလမ်းသို့လွှဲသွားသောသူတို့ကိုမမိဝဲဒါဝရဘုရားကိုကူဆာသောသူသည်မင်္ဂလာရှိ၏အကျွန်ုပ်၏ဘုရားသခင်ဒါဝရဘုရားအကျွန်ုပ်တို့ဖို့ပြုတော်မူသောအံ့ဩဖွယ်အမှုတို့နှင့်ကြံစီတော်မူသောအကြံစီတို့သည်များလှပါ၏ရှေ့တော်၌အစဉ်တိုင်းလျှောက်၍မကုန်နိုင်ပါအကျွန်ုပ်ထုတ်ဖော်ကြားပြောမည်ဟုဆိုသောရေတွက်၍မကုန်နိုင်အောင်များလှပါ၏ကိုတော်သည်ရင့်နှင့်ပူဇော်တကားကိုအလိုတော်မရှိသည်ဖြစ်၍
အကျွန်ုပ်နားကိုဖွင့်တော်မူပြီးမိရှုရာရစ်နှင့်အပြစ်ဖြေရာရစ်များကိုတောင်းတော်မမူသောအခါကျမ်းစာလိမ့်၌အကျွန်ုပ်ကိုအမှတ်ပြု၍ရေထားသည်နှင့်အညီအကျွန်ုပ်သည်သွားပါမည်ဟုဝန်ခံပါ၏ကျွန်ုပ်၏ဖျားသခင်ကိုရော၏အလိုကိုဆောင်ရာ၌အကျွန်ုပ်သည်အားရဝမ်းမြောက်ပါ၏ကိုရော၏တရားသည်လည်းအကျွန်ုပ်နှလုံးထဲမှရှိပါ၏